အလုံးမေမြကလာပါအာကျွန်တော်တို့ဒီနေ့ blog add တစ်ခုပေါ့နော် login ရှင်း register ရှင်းမယ်အာ blog တစ်ခု develop လုပ်မယ်နော်အဲ့တော့ဒီမှာသူ login ရှင်းမယ် register ရှင်းမယ်ကျွန်တော်ဒီမှာ email နဲ့ password နဲ့ထည့်ပြီးတော့ကျွန်တော်တို့ပါအာ login နေလာမှာစင်ဒါသူအထဲဝင်လာမှာပေါ့နော်အထဲဝင်လာပြီးဆိုလို့ရှင်းပါပြီးရှင်းလဲဆိုပြီးသူက category ကြီးရရှိမယ်ပေါ့နော် category ရဲ့ like ပို့ပြန်ကြီးရရှိမယ်ပေါ့နော်အာပို့ပို့မှာနောက် post to ref pagination ပါမှာပေါ့နော် အာနောက်ပြီးတော့ဒီ profile ပြင်ကြီးတဲ့အားပါမယ် profile အောက်မှာမှသူတင်ထားတဲ့ post တွေပြင်ကြီးတဲ့အားပါမယ်နောက်ပြီးတော့90ဆီတစ်ခုပါမယ်ပေါ့နော်အာပို့အစ်တင်မယ်ပို့တစ်ခုအစ်တင်မယ်ဆိုလို့ရှိရင်တော့ title description ရဲကျွန်တော်ဒီမှာ select option ဆိုပြီးသူ click အာ category ရွေးပေးရပါနော် select category အဲအဲ့ဒါမှနောက်လာလာရမှာဖြစ်တော့နော် upload တင်လိုက်တယ်ဆိုရင်ဒီဒီ post ကလာပြီးတော့ပေါ်မှာလိအာဟုတ်ပြီအဲ့ဒါဆိုတော့ဒီ blog app တစ်ခုကိုအာ develop ဆလုပ်မှာပေါ့နော်